ဘာသာတချင်လေးရတော့လေဒီမြန်မာနိုင်ငံရဲ့အခုပေါ့နော်ကာရန့်ဖြစ်နေတဲ့နိုင်ငံရေးတွေနဲ့ရောပါမယ်ထင်တယ်နော်ဒီတချင်လေးရတော့ဟိုကြိုက်တဲ့လူတွေလည်းများတယ်ဝေဖန်တဲ့လူတွေလည်းများတယ်အဲ့ကြားရနေပဲပေါ့နော်ကို့အတွက်အကျိုးအမြတ်ရှိသွားတာပေါ့နော်ဟိုဝမ်းတာပါတယ်ဘလို့ပဲဖြစ်ဖြစ်လေးဟိုအမှုပညာတဲ့တယောက်လုပ်ပြီးဆိုတာနဲ့သူကဟိုကောင်းတာပြောတဲ့လူလည်းရှိမယ်ဆိုးတာပြောတဲ့လူလည်းရှိမယ်ဒီကြားရမှာဒီတချင်လေးကိုနားထောင်ကြတယ်နောက်ပြီးတော့အဓိကကတော့လေအမေအတွက်အားဖြစ်သွားရင်ဟိုကျွန်တော်ကျင်နဲ့ပါတယ်ကျွန်တော်ကလေဟိုအများတော်အပြင် idol တွေကတော့အများကြီးပေါ့နော်ကျွန်တော်စိတ်ထဲမှာဟိုကြိုက်တဲ့အမှုပညာရှင်တွေဟိုအရင်ဆုံးကလေးရတယ်အများကြီးပဲရှိတယ်ဒါပေမဲ့အခုနောက်ပိုင်းမှာတော့ကျွန်တော်ထူးထူးဆန်းဆန်းလေးပေါ့နော်ကျွန်တော်စိတ်ထဲမှာအဲ့လိုနိမ့်နိမ့်ကကတဘောကြမိတာတော့အဲကိုဖိုလာပြည့်ကိုဖလာပြည့်ရဲ့သူအမှုပညာကိုချစ်တဲ့စိတ်ကိုကြိုက်တာကျွန်တော်ကလည်းအမှုပညာကိုချစ်လို့လုပ်နေတဲ့လူသူကအလုပ်တစ်ခုမှလေသူကတော်လို့လုပ်တဲ့လူရှိတယ်နော်တက်လို့လုပ်တဲ့လူပေါ့နော်တက်လို့လုပ်တဲ့လူရှိတယ်ငတ်လို့လုပ်တဲ့လူရှိတယ်ချစ်လို့လုပ်တဲ့လူဆိုတာရှိတယ်တုံမျိုးသုံးစားထဲမှာကျွန်တော်ကဒီအမှုပညာကိုချစ်လို့လုပ်တဲ့အမျိုးအစားအဲ့ထဲမှာမှအခုကိုဖလာပြည့်ဆိုလဲဒါအမှုပညာကိုချစ်တဲ့စိတ်ကတအားပေါ်လွင်တယ်သူ့အနေထားနဲ့ဆိုရင်ဂီတာလောကကိုပေါ့နော်ဟိုဟိုသူတတ်နိုင်တလောက်လေဟိုအစွမ်းကုန်စူးစမ်းပြီးတော့ရိုက်တယ်ပေါ့ VCD ဘုတ်ဆိုလဲတိုင်ုံ300ကျော် 400 နီးပါးလောက်ကုန်အောင်ကိုဟိုတိတ်ချဖန်တီးပြီးရိုက်တယ်ဒါဟာသူ့ရဲ့အမှုပညာချစ်တဲ့စိတ်ပေါ့နော်ယူသသားချစ်တဲ့စိတ်လေးကိုပေါ်တယ်ကျန်တဲ့ personally ဘိုင်းနေတော့ကျွန်တော်နားမလည်ဘူးပေါ့နော်ဒီအမှုပညာကိုချစ်တဲ့စိတ်ကတော့ကျွန်တော်နဲ့ပုံစံချင်းသွားတူတယ်နောက်ပြီးတော့အမှုပညာကိုကောင်းကောင်းမွန်မွန်ဖန်တီးခြင်းတဲ့စိတ်ကလည်းကျွန်တော်နဲ့ပုံစံတူတယ်အားလုံးကျွန်တော်ရဲ့ idol အနေနဲ့ကျွန်တော်အင်တာဗျူးတစ်ခုမှဖြေခဲ့တာပါဟုတ်သူကရိုးရိုးသားသားနေတယ်ဟိုဝေဖန်တဲ့လူတွေကိုလည်းဘာမှမတုံ့ပြန်ဘူးအကောင်းမွန်ဆုံးအဲသူ့ရဲ့အမှုပညာရည်သွေးတွေကိုချပြတယ်အဲ့ဒါလေးကိုကြိုက်တယ်ကျွန်တော်ကိုယ်တိုင်လည်းအဲ့လိုပဲဟိုနေမယ်လို့ဆုံးဖြတ်ထားတယ်ဝေဖန်တဲ့လူတွေကိုလည်းကျွန်တော်ဟိုပါဘောနော်ကျွန်တော်အနေနဲ့တန်းနိုင်ဆုံးအဲမေတ္တာတရားနဲ့ပဲနေပါတယ်နောက်ပြီးတော့ဟိုကိုယ်တိုင်လည်းတန်းနိုင်တွေအမှုပညာလောကမှာတန်ဖိုးရှိတဲ့လူတယောက်ဖြစ်အောင်တော့ကြိုးစားနေပါတယ်ဟုတ်ဟုတ်ကျွန်တော်အစေခံလုပ်ငန်းကတော့အဓိက professional လုပ်ငန်းပေါ့နော်ကျွန်တော်ဒီဟာကတော့တချင်းကတော့ဝါဒနာပေါ့နော်ဟိုဘက်ကဝန်စာပေါ့နော်ဝါဒနာနဲ့ဝန်စာတလဲစီပေါ့အဲကျွန်တော်စေခံကြတော့လေစေခံမှာကြတော့ကျွန်တော်ရဲ့လူနာလေးတွေကကြတော့ပတ်စံရှိတဲ့အတိုင်းဝိုင်းမဟုတ်ဘူးဟိုဒီအရာဝတီမြစ်ဘေးမှာရှိတဲ့အဲ့လိုတဲလုပ်ငန်းလုပ်တဲ့လူတွေနောက်ပြီးတော့ဟိုဟိုနည်းနည်းပေါ့ဘဘူးထုတဲ့ဘဘူးထုတဲ့အလုတ်သမားလေးတွေပေါ့နော်ဒီလိုလူတွေနဲ့ဟိုဆက်ဆံရတာများတယ်အဲ့တော့ကျွန်တော်တို့အတွက်ကိုအကောင်းမွန်ဆုံးဟိုစေတနာထားပြီးကုပေးနိုင်တဲ့ဆရာအောင်ဖြစ်အောင်ကြိုးစားနေတယ်အဲ့ချိန်မှာနည်းနည်းပေါ့နော်ကို့အလုပ်ငန်းမှာကျတော့ stress တွေတော့ရှိတယ်တစ်ဖက်မှာကျတော့လေဝါဒနာကဒီဂီတဖြစ်နေတယ်အဲ့တော့အားတဲ့ချိန်လေးကိုကျွန်တော်တချင်းရေးတယ်ပြီးလို့ရှိရင်အကောင်းဆုံးဖန်တီးပြီးတော့တီးဆိုပေးတယ်ဟုတ်အဲ့ဒါနဲ့အဲ့လိုပေါ့မြအောင်တော့လုပ်ရတာပေါ့ဟုတ်ကြိုက်တာအကြိုက်ဆုံးကတော့စူပါစတာပေါ့နော်စူပါစတာကတော့အကြိုက်ဆုံးပဲကျန်တဲ့တချင်းလေးလည်းကြိုက်ပါတယ်ကိုဘုတ်စလုံးပေါ့နော်အကောင်းမွန်ဆုံးတော့ဖန်တီးထားတာပဲကျွန်တော်ရဲ့ကိုစွမ်းညံစွမ်းရှိသေးရွေးပေါ့အများကြီးတော့မရှင်းလင်းချင်ပါဘူးသူတို့ထင်လို့လည်းမဟုတ်ပါဘူးလို့နော်ဒါဖားတဲ့တချင်းလည်းမဟုတ်ဘူးနားထောင်ကြည့်ရင်အဲကောင်းကောင်းမွန်မွန်မြင်ပါပါဟိုစေတနာတွေကိုပေါ့နော်ဒါကဟိုအမေစုအတွက်ရည်ရွယ်ပြီးတော့ရေးတယ်တီးဆိုတယ်ဆိုပေမဲ့လည်းဒါဟိုကျွန်တော်တို့ဟိုဘိုင်နိုင်းနေနဲ့လည်းရေးထားတာမဟုတ်ဘူးဒါပေမဲ့ညီညွန်းတာတော့အမေစုအတွက်ညီညွန်းထားတယ်အမေစုတယောက်တည်းကိုပဲချစ်တာလားဆိုတော့လည်းမဟုတ်ဘူးကျွန်တော်တို့နိုင်ငံရဲ့ခေါင်းဆောင်တိုင်းကိုကျွန်တော်ချစ်ခဲ့တယ်ကျွန်တော်တို့နိုင်ငံကိုတိုးတက်အောင်လုပ်ပြီးသွားတဲ့ခေါင်းဆောင်တိုင်းကိုလည်းချစ်တယ်ဘဘဦးတိန်စိန်လက်ထက်တုန်းကလည်းဘဘဦးတိန်စိန်ကိုလည်းကျွန်တော်ချစ်တုံးပဲအခုတတိကိုလည်းဒီဘဘဦးတိန်စိန်မွေးနေ့ရောက်တိုင်းလည်း Birthday Wish ကလုပ်ပေးနေတုံးပဲအဲ့လိုမျိုးပေါ့နော်ကျွန်တော်နိုင်ငံရဲ့ခေါင်းဆောင်ကိုကျွန်တော်ကနိုင်ငံသားတယောက်အနေနဲ့ချစ်တာအားကြောင့်မို့ပါဒါဖားတာလည်းမဟုတ်ဘူးဘယ်ဘက်ကိုပါတယ်ညာဘက်ကိုပါတယ်လည်းမဟုတ်ဘူးဟိုလိုမျိုးလေဟိုကျွန်တော်တို့နိုင်ငံလူနိုင်ငံသားတွေမှာမချစ်လို့ရှိရင်ဒီနိုင်ငံကောင်းဆောင်တွေဘယ်သူကချစ်မှာလဲနော်ဟိုကိုယ့်နိုင်ငံတိုးတက်ဖို့အတွက်ကြိုးစားနေတဲ့အချိန်မှာပေါ့ဟိုကျွန်တော်တို့နိုင်ငံသားတွေအနေနဲ့အားပေးရမယ်နော်အဲ့လိုမျိုးကိုယ့်နိုင်ငံသားနိုင်ငံကောင်းဆောင်ကိုချစ်ပေးရမယ်ခွန်အားပေးရမယ်ဒါလှုပ်တဲ့နဲ့လှုပ်ရတခုလို့ထင်ပါတယ်ပရိသတ်ကြီးအားလုံးမင်္ဂလာပါကျွန်တော်9ဆိုတဲ့တေးစီးဒီခွေလေးကိုဒီဂျွန်လ9ရက်နေ့ကနေline data တွေကနေတနင်္ဂနွေလုံးဖြန့်တာဖြစ်ပါတယ်ဒီ CD လေးမှာကျွန်တော်ကိုစွမ်းညံစွမ်းရှိသရွေ့စူးစမ်းထားပါတယ်ဒီတချင်းလေးတွေကိုဘုတ်စလုံးလည်းအကောင်းမွန်ဆုံးဖန်တီးထားရမလို့ဟိုပရိသတ်ကြီးအနေနဲ့ဟိုဂီတလောကရဲ့အသစ်ဆန်းလေးတစ်ခုအနေနဲ့နားထောင်ကြည့်ပေးမယ်ဆိုရင်ကျွန်တော်ဝမ်းသာပါတယ်ဟိုကျွန်တော်စူးစမ်းရကြိုးလည်းနဲ့တယ်လို့လည်းဟိုမြင်ပါတယ်အားလုံးပရိသတ်ကြီးအားပေးပါအောင်လို့